Okay, number 3 tin mi da lo shin sema lo ba la mle so lo shin shapes no klei le sait win da ba de sema aku 2d shapes ne 3d shapes le nen nen le be pyo ba ba me no sia jo pi sat pyo ma a che kan ti ya ma ba da le ri ya sema lo nursery le ma ti ya ba me square rectangle triangle circle no tou hle kan ni le ne ywe ma da le ri tu ti ni ya ma da ga lo basic ba pi twa yin nen nen le chi la bi year 1 law yauk pi he so klei ya lo da le ti bo lu la ba bi pentagon hexagon rhombus trapezium parallelogram no da le ri ti ya ba me a da le ri ti twa bi lo shin thru properties bo no sema akon lo ma pyo pya lo ba u da le ri lo blu the me upama sema square wo yu lai me square so yin kae ta ye tami ye ana le ba na khu shi le ana le ri yi chi ya 1 2 3 4 ana ba na khu shi le 4 ခုရှိတယ် square ရဲ့ properties ကဘာလဲအနားတွေအားလုံးညီတဲ့အတွက် 4 equal length sides ပြီးတောင်ဘက်နှစ်ခုရှိလဲ corner လို့ပဲသင်ပါတယ်ငယ်တဲ့အရွယ်ကိုနည်းနည်းလေးကြီးမှနာမည်တစ်ခုပြောပါမယ်เนาะဒါလေးတွေရောဘယ်နှစ်ခုရှိလဲ corner ဘယ်နှစ်ခုရှိလဲတောင်ဇွန်လေးက1 2 3 4အဲ့ဒါဆိုလို့ရှိရင် 4 corners 4ခုရှိတယ်ဒါဒီခလေးငယ်တဲ့အရွယ်ဘယ်အရွယ်မှာလဲ4နှစ်ကနေ5နှစ်အတွင်းမှာအဲ့လားလောက်သင်လို့ရပြီเนาะအဲ့အဲ့လာပြီးတော့ hexagon ဒါဆိုတံတန်းလောက်ရောက်သွားပြီเนาะတံတန်းလောက်ရောက်သွားပြီဆိုတော့သူ့ကိုလည်းရင်မယ်သူ့ properties တွေကိုလေ့လာမယ်အနားဘယ်နှစ်ခုရှိတယ်လဲဆက်မတော့1 2 3 4ရည်လိုက်မယ်အနား6ခုရှိတယ် 6 sides ဆက်မ equal လို့မထည့်တော့ဘူးဆက်မအခုဆွဲထားတာက regular hexagon เนาะတချို့ irregular hexagon တွေမှာတော့ 6 sides တော့ရှိတယ်ဒါမျိုးပုံစံမျိုးမဟုတ်ဘူးအနား6ဖက်ပြည့်ရင်ပြီးတော့ဆွဲထားတဲ့ hexagon တွေလည်းရှိပါတယ်เนาะပြီး corner ဘယ်နှစ်ခုရှိမလဲထုံးစံတိုင်းမှာဆက်မလို့ရည်လိုက်မယ် corner လည်း6ခုရှိပါတယ်เนาะဒါက 2D shape ပြီးရင် 3D shapes တွေလာမယ် 3D shapes တွေမှာဘာတွေလဲဆိုလို့ရှိရင်ဒီမှာဆက်မတို့ကဒါဆိုလို့ရှိရင်ကတော့ပုံခုံဒါဆိုလို့ရှိရင် cubes ဒါက cuboid ဒါနာမည်လေးတွေ ਨੇ ပေါ့เนาะသင်္นาလေးတွေဆက်မ 3D shape ရဲ့ properties တွေကိုနောက်ပြန်ဆက်မပြောပါမယ်အခုဆရာကျော်ကိုဆက်မကဆရာကျော်ကသားတို့သမီးတို့ကို parameter တွေ area တွေ volume တွေဘယ်လိုသင်မလဲဆိုတာကိုဆရာကျော်ကဆက်ပြီးတော့ပြပြပါလိမ့်မယ်ဟုတ်ပါပြီเนาะ